ယောမှာမြို့နယ်ဦးစီးမှုဒေါက်တာတန်းရွယ်ဖြစ်ပါလေရှင်။ဒီကနေ့မှာဆိုရင်ကျွန်တော်တို့လူငယ်နေ့အခြေကိုအသုံးချခြင်းဆိုတဲ့ခေါင်းစဉ်လေးနဲ့တော်ချိုးလေးကိုပြုလုပ်သွားမှာဖြစ်ပါလေရှင်။ဒီတော့ချိုးမှာဆိုလို့ရှိရင်ကျွန်မနဲ့လူစာရေးဆရာမတက်တက်နဲ့ရန်ကုန်တက်တက်တို့ကနေပြီးတော့ပါဝင်ဆွေးနွေးပြသွားမှာဖြစ်ပါလေရှင်။မင်္ဂလာပါဆရာရှင်။မင်္ဂလာပါရှင်။ဟုတ်ကဲ့ဒီကနေ့ဆိုလို့ရှိရင်ကျွန်တော်တို့လူငယ်နေ့အခြေကိုအသုံးချခြင်းဆိုတဲ့ခေါင်းစဉ်လေးနဲ့တော်ချိုးပြုလုပ်သွားမှာဖြစ်ပါလေဆရာမရှင်။အဲ့တော့ကျွန်တော်တို့လူငယ်တွေအနေနဲ့ပေါ့နော်အခြေကိုတန်ဖိုးထားတဲ့အကြောင်းလေးတွေကိုဆရာမအနေနဲ့ဆွေးနွေးပေးပါအောင်ဆရာမရှင်။ဟုတ်ကဲ့ပါရှင်။အဲ့တော့အခြေဆိုတာကလူငယ်လူချင်းဘာတူမဆိုဘူးနော်တန်ဖိုးလုံထားတဲ့အရာဖြစ်ပါလေ။ကျွန်တော်တို့တွေဟိုငွေရှိလို့ရှိရင်ရွှေကိုတောင်ဝယ်နိုင်နေတယ်။ငွေဘလောက်ရှိရှိကုန်ပါတဲ့အခြေမျိုးတော့ပြန်ဝယ်လို့မရဘူးပါရှင်။အတွက်ကြောင့်ကျွန်တော်တို့ကအချိန်ကိုအကျိုးရှိရှိတုံ့ချပြန်ပါလေ။ကျွန်တော်တို့မိမစကားပုံမှာလည်းအချိန်နဲ့ဒီရည်ဒီလူကိုမစားအောင်ဆိုတဲ့စကားပုံရှိတယ်။နောက်နောက်တာတော့ဘိုင်းငယ်ဆိုတဲ့နေပူလုံးစပန်းလန်းဆိုတဲ့စကားပုံတွေလည်းရှိပါတယ်။နောက်ထပ်စကားပုံမှာတော့ River of No Return เนาะမြစ်ဆိုတာနောက်တစ်ခါပြန်မလာဘူး။ဆိုကျွန်တော်ကမြစ်ထဲမှာစီးသွားတဲ့ရည်ဒီအောက်ကိုပဲရောက်သွားမယ်။အထက်ကတော့ဘယ်တော့မှပြန်မလာဘူး။ဒီလိုပဲအချိန်ဆိုတာလည်းပဲဘယ်တော့မှပြန်မရနိုင်တဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်အထူးပဲတန်ဖိုးထားတဲ့နေလို့ကျွန်တော်နေနေဆိုနေကြပါတယ်အချိန်ဆိုတော့ကအဲညာတင်တဲ့ចောင်းသားတွေပါလေပဲတန်ဖိုးထားရမယ်เนาะအချိန်တွေရှိတယ်လို့ကုမာလုံးလို့ဥသမားကြီးပဲလေတန်ဖိုးထားရမယ်အချိန်တွေရှိပါတယ်ဘသူဘသူတွေရဲ့အချိန်တွေကမှနောက်တစ်ခါပြန်ဝင်လို့မရတဲ့အတွက်ကြောင့်ညာရဲ့အချိန်တွေကိုကျိုးရှိရှိတုံးချရလားလို့ကိုယ့်ကိုစဉ်းစားစဉ်းကျင်သုံးသပ်ပြီးတော့တန်ဖိုးထားတယ်ပါလေဥသမားကြီးနဲ့ဆွေးနွေးလိုက်ပါရစေရှင်ဟုတ်ကဲ့ပါဆရာမရှင်ကျွန်တော်တို့ဒီအချိန်တွေကိုပေါ့နော်လို့အကျိုးရှိရှိအသုံးချရမယ်ဆိုတာကိုဆရာမဆွေးနွေးပြီးပါဆရာမရှင်ပြောရှိအဲ့တော့ကိုယ့်ရဲ့နှာခေါင်းလောက်ပေါ့နော်လာပါတော့ဘိုင်းနေရမယ်အချိန်နဲ့ဒီရလို့မဆောင်ဘူး river of no return ဆိုတာဒီကြောင့်ရတယ်ဒီအချိန်ကိုလောက်တော့တန်ဖိုးရှိရဲဆိုတာသိသွားလို့ရှိတယ်။ဒီနေ့မှာ running run က24နာရီရှိတာပါပဲ။ဒီ24နာရီမှာအကျိုးရှိရှိအသုံးချတဲ့သူကကြတော့ဘဝမှာအောင်မြင်တဲ့သူဖြစ်ပြီးတော့အကျိုးရှိရှိအသုံးချတဲ့သူကဘဝမှာကြာရှုံးတဲ့သူဖြစ်ပါလေ။ဒါကြောင့်အချိန်ကိုအကျိုးရှိရှိအသုံးချဖို့ကလုံးဝအရေးကြီးပါလေ။လို့အကျိုးရှိရှိအသုံးချရမယ်။ running run ကတနေ့တနေ့ဘာလို့လုပ်ရမလဲဆိုတော့ work plan ကိုရှိကြတယ်။အဲ့တော့ဒီ work plan တွေကိုအချိန်နဲ့ကိုက်ညီအောင်ထားလို့လေတော့အချိန်ချင်းနဲ့ရမယ်။ဥမာမနေ့မိုးလင်းဆိုလို့ရှိရင်အဲ့အရာမထရမှာစဉ်းစားနေတာကဒီနေ့ဘာလုပ်ပြီးရှိတယ်လဲ။မတနေ့ကို24နာရီရှိရတဲ့အခါ7နာရီလောက်အိပ်တယ်ဆိုလို့ရှိရင်ကြံရဲ16နာရီမှာဘာလုပ်လဲ။ဒီအချိန်ကြီးမှာဒီနေ့မှာဘာလုပ်ဆရာရှိတာလဲ။နောက်နေ့အတွက်ဘာတွေပို့ပြီးတော့ကြိုးပြီးတော့လုပ်ထားတဲ့လဲ။နောက်တော့မနေ့ကမပြစ်ထက်တဲ့အလုပ်တွေကိုတော့ဒီနေ့မှဘယ်လိုပြီးအောင်လုပ်မလဲဆိုပြီးတော့ကျွန်တော်တို့ကအိယာလိုရတဲ့ဒီတိုင်းကြီးအကျိုးပြပြီးတော့စဉ်းစားတင်ပါမယ်။ဟုတ်ကဲ့ကျေးဟိုဟိုချင်းချင်းတိုင်းပဲရှိပါသေးတယ်။ဖြည်းဖြည်းပေါ်ဆိုတာမျိုးပြောလို့ရှိပါတယ်။တခါတခါကြောက်လို့ရှိရင်ကျွန်တော်တို့တွေကမြမဆန်တော်ချင်းဆိုပြီးတော့တက်ကိုတရားဟိုရွေးတိုက်ပြီးတော့ပြောရတာမှရှိပါတယ်။မြမဆန်တော်ချင်းဆိုတော့မြမလူမျိုးတွေကအစည်းအဝေးက10နာရီဆို17နာရီမှရောက်ရင်အစည်းအဝေးက10နာရီဆိုရင်17နာရီဆိုတော့မှဖြည်းဖြည်းပေါ်လူမမဆုံးသေးတာဆိုပြီးတော့တက်ကိုတရားစောင့်နေရတဲ့အနေဒါဆိုကျွန်တော်တို့ကအလုပ်တွေကအကောင့်ထက်ပေါ်ဖို့ကမလွယ်ဘူးပေါ့နော်။အဲ့ဒါကြတော့အဲ့လိုမဟုတ်ဘဲနဲ့တိတိကျကျချိန်ရုပ်ရုပ်တင်ရ9နာရီပဲရောက်အောင်တော့ရမယ်9နာရီပဲမှရောက်အောင်ရမယ်။ဒီလိုပဲနော်ဒီအိမ်ကိုပြန်လာမယ်ကျွန်တော်တို့သိကြတဲ့9နာရီရိုးစင်းနေဆိုရင်9နာရီတက်ပြတ်ကြတာပဲ။နောက်ကျတော့ပြတ်နေသိပ်မရှိပေါ့နော်။ဒါပေမဲ့အချိန်ရုံးချိန်ရောက်တဲ့အခါကျတော့နောက်ကျကျအများကြီးပေါ့။ဒီလိုမဟုတ်ဘဲနဲ့ရုံးချိန်9နာရီပဲဆိုရင်9နာရီပဲရောက်အောင်လာမယ်။ရုံးချိန်မှာဒီကိုတောင်နဲ့ဆောင်ရမှာကဘာလဲဆိုတာကိုတိတိကျကျเนาะမှန်မှန်ကန်ကန်သိချာအလုပ်လုပ်နေဒီလိုပဲအကြောင်းသားတယောက်ဆိုလို့ရှိရင်လည်းအကြောင်းကိုအချိန်ကြီးရအောင်ပါမယ်အကြောင်းမှာလုပ်ခက်လုပ်ဆောင်ရမယ့်အလုပ်တွေကိုအတူတူအချိန်နဲ့အတူညီပြီးအောင်လုပ်ဆောင်နေပြီလို့ရှိရင်ထွားလို့တွေကဟိုဒါဆမလို့ဆိုရင်တော့ပို့ပြီးတော့အချိန်ကတက်လို့ရှိပါတယ်ပေါ့เนาะတရင်ဟိုတရင်အောင်တော့အောင်ပေါ့เนาะတရင်ကိုအချိန်မှန်အချိန်နဲ့ဒီလေးတင်နိုင်အောင်ဆိုဆမလို့ဖွဲ့ရတယ်အရင်ကစမ်းနေကြတာလည်းထွားလို့တွေ့ပါတော့တရင်တစ်ခုလည်းတော့မကရဘူးနဲ့ကျွန်တော်နေ့စဉ်လုပ်ဆောင်ရလိမ့်မယ်လည်းတိတိကျကျမှန်မှန်ကန်ကန်မြန်မြန်ဆန်ဆန်နဲ့အချိန်ကတည်းကပြောင်းစူးစမ်းကြမယ်ဆိုလို့ရှိရင်အချိန်ကိုအကျိုးရှိရှိထုတ်ချရရပါလေ။နောက်အချိန်ကိုပုံနေတယ်ဆိုလို့ရှိရင်လွယ်လွယ်မှာအချိန်ပုံနေတခုခုကိုစောင့်ရတာဥပမာကားစောင့်ရတာတခုခုကိုစောင့်ရတာဒီလိုကြောင့်အချိန်ပုံနေတယ်ဆိုရင်ပုံနေတဲ့အချိန်မှာကိုယ်ဘာလုပ်လို့ရတယ်လဲဆိုတာကိုကျွန်တော်ကတွေးပြီးတော့မှဒါကိုအကျိုးရှိအောင်ထုတ်ချမှာသူတို့ပြန်တော့ကျွန်တော်တို့လူငယ်လေးအနေနဲ့အချိန်ကိုကျိုးရှိရှိတုံ့ချမှုတွေအဲ့ဒီမှာကိုနှစ်သက်ရစာအုပ်တော့ကိုအများအားထင်ထားတဲ့နေလို့ကျွန်တော်တို့ယူဆပါတယ်။ဒါမှသာလေတခုခုကိုစောင့်ရတဲ့အချိန်မှာကျွန်တော်တို့စာအုပ်ပဲ။တခါတခါကြာရင်ဘာသာစကားလေးလာတဲ့သူတွေလည်းရှိတယ်။ဒီခါမှာကိုလေးလာတဲ့ဘာသာစကားရဲ့စာအုပ်ကိုကိုနဲ့အများအားမကွာစောင့်ထားပြီးတော့မှစောင့်ရတိုင်းစောင့်ရတိုင်းဒီစာလေးတွေကိုချက်မယ်ဖတ်မယ်မှတ်မယ်ဆိုလို့ရှိရင်ဘာသာစကားကိုလည်းဖြစ်ပါဘူး။အဲ့တော့ပြန်ပြီးတော့ချုပ်ရမယ်ဆိုလို့ရှိရင်အချိန်ကိုအကျိုးရှိရှိ
တော့တော့ချရမယ်အချိန်ကိုကျွတ်ရှိရှိတော့ချဖို့အတွက်မနေ့မိုးလင်းအဲ့ရမချနိုင်နေကဒီနေ့ဘာလို့ရမှာလဲဒီနေ့ဘယ်ခါဘာတွေရှိလဲဆိုတာကိုကိုယ့်ကိုယ်ကိုတိတိကျကျစဉ်းစားစဉ်းကျင်စွန့်ဖြတ်ပြီးတော့မှကိုယ်ချမှတ်ထားတဲ့ web plan တွေတိတိကျကျအကောင့်ထဲပို့ဖို့တင်ပါလေလို့ထားလို့ဆွေးနွေးချင်ပါလို့ရှိဟုတ်ကဲ့ပါဆရာမချင်းကျွန်တော်တို့ဒီအချိန်သေးကိုအတော့ချတဲ့ခါမှာဘယ်လိုတုံးချဖို့အတွက်ဆရာမကလမ်းညွှန်အောင်ပြရနော်ကျွန်တော်တို့ဝန်ထမ်းတွေပါတဲ့အခုလိုမျိုးပဲအချိန်ကိုတုံးချတတ်ဖို့ပေါ့နော်ကျွန်တော်တို့ရဲ့လူကြီးကြီးကျမတို့ရဲ့အများကြီးတွေရနေပြီးလမ်းညောင်းပြန်တာပေးရပါတော့လမ်းညောင်းတဲ့ကောင်ကကျမတို့လုပ်ငန်းတွေလုပ်တဲ့ကောင်ကလည်းတိုးတက်မှုတွေရရှိဖို့အတွက်ကျမတို့မှာယာသားချက်ဖားချရမယ်။ယာသားချက်တွေဖားချမှသာလေကျမတို့ကမင်းဒီပဲရည်တွေမှာပါရတော့မဒီလိုမျိုးပဲကျမတို့အချိန်တွေကိုလည်းဘယ်မနက်ခင်းဆိုရင်ပါလုပ်မယ်၊နေ့ခင်းဆိုပါလုပ်မယ်။နောက်နေ့တော့ပါလုပ်မယ်ဆိုတာယာသားချက်အပြင်ကျမတို့အချိန်တွေကိုအကျိုးရှိရှိအသုံးချနိုင်မယ်နော်။အခုဒီမှာကျမတို့ဒီအချိန်တွေကိုအကျိုးရှိရှိအသုံးချခြင်းဖြစ်မှာနော်။ရရှိနိုင်တဲ့အကောင့်တွေလေးရရှိနိုင်တဲ့အကျိုးကျေးဇူးတွေကိုဆရာမနေနဲ့ဆက်လက်ဆွေးနွေးပြပါဆရာမရှိခင်ပါရှင်။အဲ့တော့အချိန်လုံးကျရှိရှိအထောက်ထားတယ်။ဟိုတက်မှတ်ထားတဲ့ web plan ကိုအချိန်နဲ့တပြေးညီလုဆောင်နိုင်ရဲ့ဆိုရင်ကျွန်တော်ကတောင်းတာပဲဖြစ်ဖြစ်ဒီလိုတောင်းမှဖြစ်ဖြစ်အကျွေးမရှိပါဘူး။အလုပ်ကျွေးတွေရှိနေမယ်ဆိုရင်ဒါကျွန်တော်တို့စိတ်အင်တန်ဖြစ်စည်းပြန်မှစီရပါတော့နော်။အလုပ်ကျွေးတွေရှိအောင်လို့ဆိုရင်ကျွန်တော်တို့စိတ်ကကြည်လင်နေမယ်တက်တော့တတာဖြစ်မယ်။အဲဒီနေ့အလုပ်တွေအကုန်လုံးပြီးသွားတဲ့အတွက်ကြောင့်နောက်နေ့မှာလုပ်တဲ့အလုပ်တွေကိုကြိုတင်ပြီးတော့လုပ်ထားတာမျိုးဒါမှမဟုတ်ရှင်လည်းအချိန်နဲ့ပြင်းနေနောက်ရလုပ်တွေကိုတိတိကျကျလုပ်နိုင်တာမျိုးကျွန်တော်တို့အကျိုးကျေးဇူးရမှာဖြစ်ပါတယ်။ကျောင်းတက်နေတဲ့ကျောင်းသားတယောက်အနေနဲ့လည်းကိုယ့်ရဲ့အလုပ်တွေကိုအချိန်နဲ့ပြင်းနေတိတိကျကျလုပ်ထားမယ်ဆိုရင်စံမွေးဖြစ်ဆိုတဲ့အခါမှာပြင်းမစင်ခြင်းမရှိတော့ဘဲနဲ့ကောင်းကောင်းမွန်မွန်ချွတ်ချွတ်မွန်မွန်ဖြစ်ဆိုနိုင်မှာဖြစ်တယ်လို့စိတ်ကြီးလည်းအငြင်းအတားနေနဲ့ရှင်လန်းတကြွနေနဲ့နောက်ထပ်လုပ်မယ့်အလုပ်တွေကအငြင်းအစင်စင်ဖြစ်တဲ့အတွက်ကြောင့်ဘဝမှာအောင်မြင်တဲ့သူဖြစ်မှာသိကြပါတယ်။ဒါကြောင့်အချိန်ကိုအကျိုးရှိရှိအတုံးချခြင်းကြောင့်ရလာမယ်ကံကြိုရလက်တွေကတော့ဘဝမှာအောင်မြင်မယ်ပျော်ရွှင်မယ်ဆိုတဲ့ရလက်တွေရနိုင်တယ်လို့ကျွန်တော်အနေနဲ့ဆွေးနွေးရစီရှိဟုတ်ကဲ့ပါဆရာမချင်းကျွန်တော်တို့ဒီအကြောင်းကြောင်းသားပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဌာနဆိုင်ရာတွေမှာပဲဖြစ်ဖြစ်ဒီအကြောင်းကြောင်းသားဆိုတဲ့ကျုပ်ရဲ့ပြင်ဆင်အောင်ပွဲဝင်ဆိုလို့ပဲကျွန်တော်တို့ဌာနတွေမှာဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်တော့နှစ်ပတ်လည်တွေမှာဆိုလို့ရှိရင်တကယ်ဟိုပဲလုပ်ငန်းမှာကုစုံတဲ့လူထက်မြက်တဲ့ညိုနယ်တွေခရိုင်နယ်မြို့နယ်တွေအဲ့လိုတွေမှာကျွန်တော်တို့ဆွေးနွေးရတာပေါ့နော်အဲ့လိုမျိုးပဲကျွန်တော်တို့လုပ်ငန်းမှာလည်းကျွတ်ရည်ပြင်းစင်ဒါသာချက်တွေနဲ့ပြည်ော်ညီအောင်ဆောက်ရည်ချင်းပြီးကျွန်တော်တို့လုပ်ငန်းတွေထုတ်တက်တယ်လို့ကျွန်တော်တို့ရဲ့မြို့နယ်မြို့နယ်မှာကိုင်းမြို့ပေါ့နော်မြို့နယ်ကိုင်းပြည်နယ်တကူလုံဆောင်ချက်ပေါ်မှာမူတည်ပြီးတော့အောင်မြင်မှုရရှိရဲ့ဆွေးနွေးခြင်းတွေနဲ့စုကူရခြင်းနဲ့ပေါ့အခုလိုမျိုးဆရာမအနေနဲ့ကျွန်တော်တို့အချိန်မျိုးဘယ်လိုကြိုးကြည့်သုံးဆောက်ရချရမလဲနောက်ကောင်းတို့တွေဘယ်လိုကောင်းတို့တွေရရှိနိုင်မလဲဆိုတော့ဆရာမကဆွေးနွေးပေးတဲ့ကျေးဇူးတင်ပါတယ်